အားလုံးပဲမင်္ဂလာပါ Brand Family YouTube Channel ကနေအားလုံးကိုနှွေးထွေးစွာပြန်လည်ကြိုဆိုပါရစေဒီနေ့သွားမယ့်နေရာကတော့ကျွန်တော်တို့တိတ်မတေချာသေးဘူးခဏနဲ့ကြာရင်နူးနူးပြောလိုက်မယ်နူးနူးသိတယ်သူ့တကယ်ရှင်းစီမှာသွားလေဖို့စီစဉ်ရှိတယ်ပြီးရင်ကျွန်တော်မင်းမပြောလိုက်မယ်သူလည်းသူ့ plan နဲ့သူရှိတယ်ဆိုတော့ကျွန်တော်တို့သွားစရာလေးတွေအများကြီးရှိသေးတယ်ဆိုတော့ကျွန်တော်နဲ့အတူတူ like ခဲ့ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါကျွန်တော်ပြစရာဗီဒီယိုတွေအများကြီးရှိတယ်အဆုံးထိကျွန်တော်နဲ့အတူတူ like ခဲ့ကြည့်ပေးကြပါလို့เนาะပြောချင်ပါလားကဲနူးနူးပဲသွားမလဲဒီနေ့ကျမတို့ဒီ Florida မှာရှိတဲ့ President လျန်ထောင်ရဲ့ဆူစီဆိုင်ကိုအရင်သွားမယ်ပြီးတဲ့အခါမှာညနေပိုင်းကျမ contact ရလို့ရှိရင်ရန်ကုန်မှာရှိတဲ့ဆရာဒါလေးညီမပေါ့နော်ကျင်ဘောရှိလဲပေါ့နော်ကျမတစ်ချက်သူ့ရဲ့ဆူစီဆိုင်လဲကျမတစ်ချက်ဝင်ချင်ပါတယ်ပြီးတဲ့အခါမှာဒီမှာ Run Family ဖြစ်တဲ့ကျမသမီးလိုလိုစညီမောင်နှံမိသားစုနဲ့ပြင်လက်ကတ်ချသွားကြမယ်လေနော်လောလောဆယ်တော့ဒီဟာတော့ပဲကျမသိပါသေးတယ်မနေ့ဖျားတကိတ်ချင်းဆိုတော့ကျမတို့ go back to home tomorrow Chicago yeah Chicago first Chicago transit and go to Fort Wayne Indiana okay thank you okay ကျွန်တော်တို့သွားတော့မယ် my wife you want to say something for Run Family Fair Today we're going to go visit some people that we know, and then we're trying to go to the beach today as well. We're really trying hard to make it, and hopefully we make it. All right. ကဲသမီးအကရှင်နေတယ်ဗာလေဘယ်မှာအက She wants to dance with Papa. ဒီဒီLet's go ကဲ Brand Family ခရီးစထွက်နေပြန်ပြီခင်ဗျာညောင်ပင်ကြီး Florida Miami Florida ရဲ့ညောင်ပင်ကြီးတစ်ပင်အောက်မှာကျွန်တော်တို့ငို့ဝပန်းရောက်နေပါခင်ဗျာရောက်နေပါကဲကျွန်တော်တို့ဆိုင်ထဲရောက်နေပြီသွားမယ်မင်းတို့ရဲ့ friend ပဲဆိုင်လဲဘယ်နေရာလဲမသိဘူးမင်းတို့ရဲ့တငယ်ချင်းဆိုင်ကဘယ်မှာလဲဆိုင်ကဘယ်မှာလဲဆိုင်ကဘယ်မှာတော့ပေးတယ်ပဲနော်မက္ကဆီကိုတွေပဲနော်ပေးတယ်ပဲများတယ်နော်မကရီပဲများမကရီဟာလူရောဟာမတွေ့ဘူးဒီဖက်ဒီခေတ်တာတွေတော့များလာပြီဒီဖက်မှာဖြစ်နိုင်တယ်အေးဒီဖက်အေးလာပြီဆိုတော့ဖက်ပဲဖြစ်နိုင်တယ်နော်အော်ဒီမှာလားအေးဒီမှာလိုက်ရှာနေတယ်ရိုင်းလိုက်လိုက်ရှာနေရှိရတာ ဒါမှမတေချာလို့လာရှာနေတာကဲရကမကဒမYeah, they come from Fort Wayne, Indiana. Yeah, come from Fort Wayne, Indiana. Yes, first time. Family vacation. ဟာလာလေကွာအဲ့မှာစုကောင်းစီချင်တာလေကွာ အော်ဟုတ်လား အဲ့ကိုကောင်းတင်ပေးစီဒါanytime after 7 After 7. ကြည့်မယ်လေနော်တော့လေ vacation ဆိုတော့ဒါအဲ့တော့ငါတော့တိတ်တော့မပြောရဲဘူးလေကဲတွေ့ရတော့ဝန်တာတယ်နော် ဟုတ်ပြီပြရတာဝမ်းတာ Hi everyone this is sushi sushi yeah I spend at least 12 hours a day every day yeah that's it the day is still young so I don't have too much yeah a lot more come so this Miami မှာဆိုတော့ငါတို့ sushi ပဲလောက်တာပါလို့ he's boss now thank God no Burmese people buy sushi even the Chinese no mainly my customer are Spanish and European and South American okay လာလည်းဝင်လို့ရတယ်စာလာဝင်လို့ရတယ်တေချာလားဝင်လို့ရတယ်ကဲရောက်ဖချီကအထဲဝင်ခိုင်းတယ်ဆိုတော့အထဲမှာလေ့လာပြီးတော့ဘယ်လိုလိတ်တလဲဆိုတာကြည့်ရအောင်နော် Chef Steven okay I will teach everyone how to make sushi this I'm making pasta my favorite ramen pasta mobile ramen crunchy look crunchy shrimp tempura look brown rice look Tamina ဘာမှ
ဒါပါတော့ဒီရောက်ဆူစီလေးဆူစီလေး အော်ဆိုင်မှာငါတို့စုမတုံးကြရဘူး အေးလေ အိမ်မှာလည်းစုတောင်းတော့ ဆူတောင်းအိမ်မှာပဲတောင်း ဒီညဆုတောင်းမယ်ဆိုတော့နော် Can they get a picture all of you? Yeah Where do I hit? What do I hit? The white button? Yeah the white body Okay. Get Is in this there. me? I did two. Okay All right. I think I did two. Thank Oh, you you so do? much It's always good to have pictures of everybody. That's good But that's then, good who's this guy? Yeah oh beautiful so cute Have a good day. Nice to meet you thank you ลุงละเมย์ ငါသားကြဝေးချိန်စားပြီတမီးအပူဆူလေးဟုတ်တယ်အပူလေးတူတယ်နော်ဒီလုံးလေး ที่ตัดตัวทางความ ဟာလာဟို ที่นั่นทาง ချီ ค စား วาม တော်တူတယ်နော် ทางความไว้ให้ใช่ไหม ဒီလုံးလေးတူတူတာ အာ ဟုတ်တယ် Okay ဟုတ်ပြီညနေစားပြအောင်လေ ဟုတ်ပြီ Here from Phillips sushi store in Publix, located in Miami, Florida. He is part of the AFC franchise, and we have a spicy California roll. I think he gave us 3 spicy California rolls. Yes Because Nuno's eating the same one, and let me. So what's inside? Let's see what's inside. Okay. So there's fried onion on top. Inside there's shrimp tempura, avocado, wrapped in the sushi rice. It's really good. ကဲကျွန်တော်တို့ဆူရှီလဲစားပြီးပြီဆိုတော့ကျွန်တော်အခုမီယာမီဘေးစ်ဖက်တော့သွားနေပါမယ်ခင်ဗျာ Hello မင်္ဂလာပါကျွန်တော်တို့အခုမီယာမီဖလော်ရီဒါကမ်းခြေရောက်နေပါပြီเนาะဒီမှာဒါလေးအာဗန်အိတ်နေတယ်ခုမှနိုးနေတယ် Boys are new beautiful wife and Deborah Shishi my mom Pipi ဒီမှာလောက်ပြောစရာကောင်းလဲ The house of PP, yeah. It's straight down if you go yonder, right, that white creamy building. The building, okay. Let's say for family friendly, it's better go in that area. You're with the Ren family, right? Yeah Yeah. Yeah. Nah, I see the hat. Thank you I thought oh my god how you know right Where you from, Nepal or wanna be? We're from Taiwan. No. Philippines. Burma. Asian In Thailand and India. Wow. Show me eyes. Oh yeah. Thailand. Thailand. A lot of people think he's Mexican. Look at me, Mexican. Yeah. He's the Ren family, though. Yeah, that family. Thank you The Ren family is like What's any your family. name? I look pretty good. Give me a look at that. Yep you look pretty good yeah hey yeah. my wife I like your style your hair Yeah. I do cut hair like that. She don't like that. Why? Well, That's good. It's good. It's good on me. Why? Because when you get a little bit older, it's good to have a little bit longer. Yeah. Not too long. Not too long. Yeah. Look like hippie, but a little bit look cool. Yeah. Bye. Get some bracelets. Get some bracelets. Wait a Thank second. you. Wait a Thank second. you. Yeah. Go ahead. ဒီမှာ Ram family ကိုသဘောကျလို့မိတ်ဆက်ပေးနေပါတယ် Thank you. Thank you so much. ကဲ Ram family တော့ခြေပေါ်နေပါပြီခင်ဗျာ ဆောင်မှာပဲတခါတည်းအဝတ်စားတွေလဲမယ်လေဒီကူဆောင်လေး ဟုတ်ကဲ့ကျွန်တော်တို့အခုပေါ်ပါသွားမယ်ပေါ်ပါသွားပြီးတဲ့ချိန်တခါတည်းအဝတ်စားလေးမယ်ပြီးရင်ရေထဲဆင်းတော့မယ်မိတ်ဆွေများမိသားစုနဲ့အတူလာကြပါနော်လာလေတင့်တယ်မီယာမီဖလော်ရီဒါလာလေတင့်တယ်အရန်ပျော်စရာကောင်းတယ်စိတ်တွေကြည်နူးတယ်ရာသီဥတုကတော့ 60 degree 90 degree ရှိတယ်ဒါပေမဲ့လေလည်းတိုက်တယ်ပူလိုက်အေးလိုက်အဲ့လိုမျိုးပုံစံပေါ့အရိပ်အောက်မှာတော့ဟုတ်တယ်အေးတကယ်ပဲအေးချမ်းတယ်မကောင်မလေးနှစ်ယောက်လည်းမက်ဆေ့ပေးမယ်ဟိုမှာဒါတော့ Ram family fan တွေအတွက်ပြပေးတာပေါ့နော်ရှုခင်းထထလေးတွေ
ရှုခင်းထထလေးတွေပေါ့နော် Yep မှာဗန်းဖြေနေကြတယ်လူတွေတကယ်ကိုပျော်စရာကောင်းပါတယ်ကျွန်တော်လည်းဒီနေရာရောက်မှပဲတကယ် vlogger ပီတာတယ်လို့ကိုယ့်ဟာကိုခံစားမိတယ်ကွာဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုကျေးဇူးပြုပြီးတော့ follow လုပ်ပေးကြပါနော် like နဲ့ subscribe လည်းလုပ်ပေးကြပါနော်ပျော်စရာကောင်းပါတယ်ကျေးဇူးတော်ခံစားရတယ်ကွာကျွန်တော်အုတ်ထုတ်ကိုရန်သဘောကျကြတယ်လူတွေ Hey Ram family Hey Ram family တဲ့အဲ့တော့က recording မလုပ်မိလို့ကျွန်တော်ရန်သဘောကျတယ်အဲ့တော့ကကျွန်တော်ကင်မရာဖုန်းကင်မရာ set up လုပ်နေလို့ပေါ့နော်ကျွန်တော်အုတ်ထုတ်ကကျိုးမပါတော့လေလွတ်မယ်ထင်တယ်နော်ကျွန်တော်ကောင်းကိုကြိုက်ထားရမှာအုတ်ထုတ်ဆိုတော့ကျွန်တော်မိမအိုကျေးဇူးတင်တယ်ကလေးတွေကိုတွန်းပေးနေတယ်ကျွန်တော်အေးဆေးကင်မရာ blocking လုပ်နေတယ်ဆိုတော့စိတ်ရှိပေးတဲ့အတွက်ကြောင့်ကျေးဇူးတင်တယ် I love you honey ဆိုတော့ပရိသတ်နဲ့အတူတူကျွန်တော်တို့မိသားစုနဲ့အတူတူပြောကြလိုက်စို့နော်ကျွန်တော်အိမ်သာသွားလိုက်အောင်မယ်နော်အိမ်သာတော့လိုက်မပြတော့ဘူးနော်ထွက်လာပြီဝတ်စားလေးပြီးပြီ boy စာရေဆော့တော့ပဲ boy စာရွှေသဘောရာ yes ready Nunu okay Nunu ရေထဲစင်းမလားစင်းတော့ဟုတ်လား yes close your eye yep all right ကျွန်တော်တို့သွားနေပြီနော်မိတ်ဆွေပေါင်းတင်ဟုတ်တယ်ကျေးဇူးတော်ကြောင့် parking လေးနီးနားမှာရတယ်ဆိုတော့ yep ကျွန်တော်မိသားစုနဲ့လာကျွမ်းကြပါနော်ရောက်ပါပြီခင်ဗျာ bro hi What's up, bro? how you doing All good, all love, man. Ram family Nothing but right love. here Ram family Ram family. yeah check you out. YouTube vlog I'ma check you out. Ram check family. Ram family right there All right, Thank bro. you. Nothing but love, man. Ram all right family. thank you so much ရောက်နေပါပြီဟာမနေရှင်းလိုက်တာတဲ့ရခမဒီလောက်ပျော်စရာကောင်းတဲ့ TV screen မှာပဲကျွန်တော်တွေ့ဖူးတယ်ရခမနေဘူးတဲ့ကြည်စမ်း လိုက်တာငါပြန်အောင်လက်ချင် ပြန်အောင်လက်ရှင်နေတယ်ကျွန်တော်ကတော့ပျော်လွန်းလို့ဒီမှာကြည့်ပါအောင်တေးဒီကြည်စမ်းတေးဒီဒီမှာ မလုပ်နဲ့လေ နော်ဘယ်လောက်ပျော်စရာကောင်းလဲကဲထိုင်တဲ့နေရာတွေလိုက်ရှာနေကျွန်တော်ဒီမှာသွားမင်းနေတယ်တေးထိုးမဲ့နေရာလေးတွေဟာလို့ရလားမရလားဆိုတော့သွားစုံစမ်းမင်းများနေပါတယ်လို့နော်ဒီပေါ်ကYou okay? Mang Chen, look at you. Mang Chen, Lim Hoi right there. Christina, Zung Tang Hunding right there. Say hi. Hi. Okay. Baro. Lang Ele, Alba, Chishui, Deborah, Boysan. Don't go far away, okay? Alba. Yes. Boysan, come here. Right there, yeah. Nice over there. Boys. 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 Come on, hey. Hey. Hey, thích bà toán này không mày ta? Mà oh, cho xe con đi. Lại cha mày nó không mà. Lu đi chín nu này cha đấy, mấy xuôi. Để cái bếp cho xe con đấy. တကယ်ပဲပြောစရာကောင်းတယ်ဆိုတော့အခောက်90နဲ့100လောက်ပြောနေပြီထင်တယ်ဒါပေမဲ့တကယ်ကိုပြောစရာကောင်းတာကြီးကိုဆိုတော့မိသားစုနဲ့ပျော်ပွဲချွန်းပွဲထွက်ကြပါနော်Yep, go. Avan. You okay? Hi. Lại Sương, Boy Sang, Lại Sương, nó nào take care side đi. Come this way. Hey, come this way. Thu san lại rồi, đi mà. Nhìn nhá là. Đã bà con ý này. Đã bà con ý này. Thu san lại rồi đó. Bằng hết cái ly đi. Hết cái ly đi, chứ sao? Quấy này này. You want some food? You need the food. Cầm hết cái lê đi. Đùa một cháu rồi, vừa xá xà đi. Ngan bị đó, lại cao giá trên này đấy.
ကဲကျွန်တော်တို့နေရာရသွားပြီနေရာရပြီဆိုတော့ကျွန်တော်တို့ရောက်ခမအတွက်နေရာရှင်ဟာပေးထားတယ်ရောက်ခမကန်းရှည်ဒီမှာတိတ်မပြောဘူးရောက်ခမအတိတ်ဘယ်လိုပြောမလဲငယ်ကလေးကဒီလိုမျိုးတော့ရွာဒလေးတွေကိုမသိဘူးဆိုတော့တိတ်မပြောဘူးပေါ့နော်သူကတော့အဲ့ဒီရှင်ထောင်းအိမ်ထဲမှာရှင်ထောင်းအိမ်ပဲပြောမလားဘယ်လိုပြောမလဲမခေါ်တတ်ဘူးကျွန်တော်အတွေ့အကြုံမရှိဘူးဆိုတော့သူကအဲ့မှာပဲနေမယ်ပေါ့နော်ရောက်ခမစီသွားမယ်ခုရောက်ခမဒီမလားရှေပဲကွာဒီမှာနူကနတ်လောက်ရပြီနော်နတ်လောက်ရပြီကဲကျွန်တော်တို့ပြောလိုက်အောင်မယ်နော်ပြောပါနူကတော့ဘယ်လိုလဲဝဒနာမပါဘူးဟုတ်လားယာโอเคအဆင်ပြေတယ်လို့ကောင်းတယ်150လားဒီဟာလေးကို150တဲ့ဒီဟာလေးကိုနော်ကဲဟိသွားတော့ဘောချန်နဲ့โอเคသွားတော့လူထက်ခဲလို့မယ်သွားတော့မှဘောချန်အင်ဂျီချွတ်ချင်နေပြီဟိုမှာသမီးနှစ်ယောက်ရပါတယ်နူတော့ဒီမှာရှင်ဟာပဲစားကောင်းတယ်โอเคအဘန်နာ150လားဟလားကုန်ပါစေလေကွာပျော်ရွှင်မှုကငွေနဲ့ဝယ်လို့မရဘူးလေရောက်ခမလေတွေ့ကြည့်ကျမသမလို့လားပျော်ရွှင်မှုကငွေနဲ့ဝယ်လို့ရလားမရဘူးဟုတ်ဒါပဲရှိတဲ့ဟာလေးနဲ့ကျင်နာရောင်းရမယ်လေတင်တယ်မယ်ဟိုအခုပချင်းလို့ပေါ့နောက်ကျရင်နေကောင်းကြမိုင်ငွေဆိုတာပြန်ရှာလို့ရတယ်ဟုတ်ဒီလိုမျိုးမီယာမီဖလော်ရီဒါပြန်ရောက်ဖို့ကမတေချာတော့ဘူးအဲ့ဒါကြောင့်ကျွန်တော်ကတော့အဆုံးဖြတ်လိုက်ရခမကိုတွားတဲ့နေရာမှာခေါ်တော့မယ်သူလဲလိုက်မယ်တဲ့ပြိပေးတယ်အခုသူဝဒနာမပါတဲ့နေရာလဲလိုက်လာဆိုတော့မစိုးပါဘူးโอเคပြောလိုက်အောင်နော်ငါပေးထားတယ်โอเค alright okay ကျွန်တော်တို့တွားပြောမယ် yes hey guys I meet my friend here he live in Indianapolis I live in Corby Indiana his family from Indianapolis hi niña ¿Cómo se llama? Mama? Yes, hi. Nice to meet you, my friend. Yes, father. Hi, Avan. Say hi. Say hi. No? Alright, nice to meet you, my friend. Yeah. Hey, my family, God bless you. Amen. Thank you. Thank you so much. Hi. Hola. Alright. Hi, honey. Honey. Simula. Kama. Sila hindi di puso na talaga sana man sila. Ano no? Mga boys ang lamis niya. Ngana boy, careful, hi Sim. Careful, hi Deborah. Okay, ကျွန်တော်မိမတဲ့ကလေးကြီးဒီရေထဲကိုဆင်းပြေးသွားမယ်တဲ့။ Okay. 1 2 3
တေးပေါ်မှာအိတ်လိုက်အောင်မယ်အာရကဲခုတော့ Facebook live YouTube live မဟုတ်တော့ဘူးနော်ဗီဒီယိုရိုက်နေပါတော့ဗီဒီယို Grand Family YouTube channel ကလည်းကြိုဆိုပါတယ်လီမယာဒီမှာဂျီနူးနေတာကိုပြသသွားမယ်တို့ချစ်တဲ့လူနဲ့ပြောနိုင်ကြပါစေနော်ဟာဘလို့ရမလာပြီလာပြီဘလို့ရမဒီမှာဆီရောမီမာတို့တွေ့ပြီဝါဟိုးရေနဲ့တင်ကြရဲကွာ Yeah, I don't like my You don't like what? I don't like my feet touching the bottom. Okay. I like to swim. Okay. Copy it. Okay. Show something, honey. What you have a talent? I like to just lay on the top of the water like this. Okay. Good job, honey. I don't think you can swimming. She can swimming, right? Yeah. Love it. ပြန်ချင်တော့ မပြန်နဲ့ဒီမှာပဲနေတော့မယ်လှုပ်ရှောက်လိုက်မယ်ဒီမှာလောက်ကြော်ဆရာကောင်းလား ငါတို့ကဘာမှမဟုတ်ဘူး ဒီတော့တော့အေးထားတော့မယ်ဒီမှာထိုင်းလာမယ်ဒီမှာထားတော့မယ်နော်အမေကြီးကတော့ရင်နဲ့မစော့ရှင်ကန်းရှင်မပြောတတ်တဲ့အမေကြီးကျွန်တော်တို့ကလေးတွေထိန်းပေးနေပါတယ်ဒီမှာအနစ်နာခံပြီးတော့ဒီမှာအိမ်တစ်လုံးအဖောက်လဲသွားတာခါတာ150တတင်းလေးပဲသလားတတင်းစားပေါ့နော် king size ပြောမလား king size စားတော့ရှိပါတယ်ပြောပါတယ်ကျွန်တော်တို့ကတော့ဒီဘောရာရေချိုးပြီးသွားပြီးရေငါလုံးလို့ဒီဘောရာဒီမှာသူ့ဘွားနဲ့စိန်ခါနေတယ်လင်းရင်းခါနေတယ်မတန်းငယ်ကတော့စော့နေတယ်Hello, Avan. Hi, Jana. Yo, mi ma, homa. Ye gulo mo ate ure. Homa.ဟုတ်တယ်သူကတန်ရာတန်ကျဲဆိုပြီးတော့အဝရေကူးမဲတဲ့မပြန်ခင်မှာပြန်တော့မပြန်ချင်တော့ဘူးတဲ့ဒီနားမှာနေရင်တော့အမြဲရေကူးမဲတဲ့သူပြောတာဟာဘာလို့မလဲလောက်ပြောစရာကောင်းတာလူတွေရောက်ရှင်နေတာမရောက်နိုင်ဘူးလေလူတွေသွားရှင်နေတာမသွားနိုင်ဘူးလေအာဘာလို့မထူပြီးချီအာရောက်ခမတော့မပြောဘူးတဲ့တကယ်ပဲပေါ့အတွေ့အကြုံနဲ့ဆိုင်မှာပါနူနူသမီးကြီးသွားခေါ်မယ်သမီးကြီးကတော့မကြောက်ဘူးကွာရောက်ထဲရှောက်တွားနေတယ်ကျွန်တော်တို့ပြန်ခါနီးပါပြီကျွန်တော်တို့ရေအဝကူးပြီပြန်ရှင်နေပြီ Hi ရွှေ Where are you going Have fun. Where you guys from? All right, we're from Burma. Nice to meet you. Right, Shri, you can enjoy them if you like. Go with play. Okay? Hello. Check out Ren Family, okay? YouTube channel. Ren Family, all right? Yeah. Yeah. She. Hey. You said I could join them? Yeah. Oh no, jump. Yes. Come in. Jump. Yes, good job. Emilia, you go in there so. You be like, oh my, hey, jump, I saw. I did. Lulu, follow me now. Follow me now. Hả? Bye, baby. Đâu quá đồ mệt. Bạn lát sau khăn lại đi. Jamé.